Bruno virus ကိုအလုံးတတူကပွဲရအောင်နော်။အိမ်တွင်းမှာပဲနေပါ၊အိမ်တွင်းလေးချင်းကဲများပြုလုပ်ပါ၊အဟာရပြေဝတဲ့အစာတောင့်များကိုစားပါ။နိုင်စင်တော့ပါ၊အဟာရပြေဝမှာ fit to Argentina ဂန္တဝင်ဘောလုံးသမားဟောင်းကြီး Diego Maradona ဟာကျန်းမာရေးပြဿနာတချို့ကြောင့်ဆေးရုံတက်ခဲ့ရကြောင်းသိရပါဗျ။ပြီးခဲ့တဲ့လကမှအသက်60ပြည့်ခဲ့တဲ့ Maradona ဟာဇာတိနိုင်ငံကဆေးရုံတခုမှာဆစ်ဆစ်မှုတွေတွားရောက်ခံယူခဲ့ရကြောင်းပြည်တွင်းမီဒီယာတွေကဖော်ပြပါဗျ။ သူဟာယူနီအဲရစ်မြို့နော်နဲ့တနားရက်လောက်ကာမောင်သွားရက်လာပလတာမျိ द द ုးကစေုံတစ်ခုมาတက်ရောက်ခဲ့တာပါ။ဒါဗတ်မဲ့လေးစိတ်ဆစ်မှုရလက်တေးရဘာဆိုရစီအမှမရှိသည်လို့လက်တလောဖြစ်ပွားနေတဲ့ COVID-19 ကေယောကာနဲ့လဲဆက်ဆစ်မှုမရှိဘူးလို့သိရပါတယ်။မာရဒိုနာရဲ့ကိုယ်စားလှယ်ကြီးကတော့အခုတတိယရက်နဲ့ပတ်သက်ပြီးတရဝင်းဘာဖတ်ချက်မှာမပေးသေးပါဘူး။မာရဒိုနာဟာမနစ်ကတော့ငါလဲအစာရင်သွေးယုံမှုကြောင့်ဆေးိုလ်တက်ခဲ့ရပူပါတယ်။ သူဟောင်းမျိုးဆက်တစ်ခုရဲ့အကောင်းဆုံးဘောလုံးကစားသမားတစ်ယောက်ဖြစ်သတ်မှတ်ခင်ရသူပါအထူးသဖြင့်တော့အာဂျင်တီးနာအသင်းကိုကမ္ဘာဖလားချန်ပီယံဖြစ်လာအောင်စွမ်းဆောင်ပေးခဲ့ခြင်းကမာရဒိုနာကိုအခမ်းအနားဆုံးဂန္ဓဝင်တစ်ဦးဖြစ်လာစေပါတယ်လက်တလုံးမှာတော့မာရဒိုနာဟာပြရင်းဂလက်ဂျင်နီရှားအက်စကရီမာအသင်းကိုနီးပြအဖြစ်နဲ့ ꀡ ွင်တွင်နေပါတယ် ပြည်ရေတရင်ပတ်ကုံကအသင်းရဲ့ပွဲစဉ်တစ်ခုမှာမာရာโดနာရဲ့ဝင်နေတဲ့ဂွန်ပြူအစီအစဉ်လေးတစ်ခုပြုလုပ်ခဲ့ပေမဲ့လေကာယကန်းရှေကိုရိုင်းကတော့နေသိမ့်မကောင်းလို့မတက်ရောက်နိုင်ခဲ့ကြောင်းသိရပါရယ်နောက်ဆုံးရရှိထားတဲ့အာကစားသတင်းတွေကတော့ဒီလောက်ပါပဲရှင့်ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ပါတယ်ရှင့်